ဒီနေ့က makeup မဟုတ်ဘူးသပင်ကွာကိုညက်တာကွာကိုညက်တဲ့ဟာလေးကိုပြပေးမယ် covid တွေ case တွေအရန်နေများနေတဲ့အတွက်ကြောင့်မလို့ဆိုင်မှာတော့မညက်တော့ကွာကိုအိမ်မှာပဲညက်လိုက်တယ်ဘာပဲဖြစ်ဖြစ် first try အနေနဲ့ကျင်းတဲ့professional hairdresser တော့မဟုတ်ပါဘူးသပင်ညက်စရာလည်းမဟုတ်ပါဘူးဒါပေမဲ့ကိုဟာကိုအိမ်မှာပဲစမ်းပြီးတော့ညက်ကြည့်တာအားလုံးအဆင်ပြေလို့ရှိရင်လိုက်ပြီးတော့ညက်ကြည့်လို့ရတယ်ဒါပေမဲ့တရကြိုက်တဲ့လူဆိုရင်တော့လိုက်မလုပ်ပါနဲ့မေဖြိုးကကြတော့မညီလဲကိစ္စမရှိဘူးဒါပေမဲ့မစိုးပါဘူးထွက်လာတဲ့ပုံစံလေးကကြိုက်တယ်ပေါ့နော် first try အနေနဲ့အားလုံးပဲစကြည့်ပေးပါပထမဦးဆုံးအနေနဲ့သပင်ကိုအလယ်ကနေပြီးတော့နှစ်ဖက်ညီအောင်လို့ခွဲလိုက်တယ်ပြီးလို့ရှိရင်မေပြသပင်အရန်ထူတဲ့ထဲမှာမပါဘူးအဲ့ဒီတို့ကြောင့်မလို့သပင်လေးတွေကိုလေးမြောင်ခွဲမယ်ပေါ့နော်နရွက်အနောက်မှာသပင်လေးတွေကိုထားခြင်းအပြင်အရှိရသပင်တွေကအရင်မတူသွားတော့ဘူးညီညီလေးဖြစ်စေခြင်းတဲ့အတွက်ကြောင့်မလို့သပင်ကိုနရွက်အနောက်မှာထားပြီးတော့သပင်ကိုညီတို့ညီများ၄ပိုင်းခွဲလိုက်ပါတယ်သပင်အရန်တူတဲ့လူတွေကတော့၅ပိုင်းခွဲလို့ရတယ်ပြီးလို့ရှိရင်သပင်ကိုရေလေးနည်းနည်းစွပ်ပြီးတော့ညှက်လိုက်တဲ့အခါမှာကျမ်းမြေပေါ်မှာအရင်သပင်လေးပြန့်မသွားအောင်လို့သပင်ကိုတရေပင်လေးနဲ့စီးမယ်မေပြောတော့နှစ်ပိုင်းစီးတယ်ပထမဦးဆုံးကသပင်ကိုခေါင်းအရင်သားလေးမှာစီးတယ်နောက်တစ်ဖက်ကကျတော့ကိုလိုချင်တဲ့ကိုညှက်ချင်တဲ့အရှည်လေးပေါ့နော်ကိုညှက်ချင်တဲ့အရှည်နေရာမှာနောက်ထပ်တရေပင်နဲ့နောက်ထပ်တစ်ပိုင်းကိုစီးတယ်အဲ့ဒီအတွက်ကြောင့်မလို့သပင်ညှက်လိုက်တဲ့အခါမှာသပင်တွေကဒီ bathroom floor မှာသပင်လေးပြန်ပြီးတော့ဖြစ်နေတော့ဘူးပေါ့နော်ပြီးတော့နောက်တစ်ခုသတိထားမှာကရေချိုးခင်းထဲမှာညက်မဲဘာညာဆိုလို့ရှိရင်ရေချိုးခင်းကျမ်းမြင့်မှာအဲ့လိုမျိုး bathroom mat တွေဘာညာ floor mat တွေခင်းထားတယ်ဆိုရင်တခါလေးဖယ်ထားပါသပင်လေးနဲ့ကတ်သွားရင်တန်ရှင်းလောက်ရတာအရန်ခတ်မှာဆိုလို့ပါအဲ့တော့သပင်ကိုလေးပိုင်းညီတူညီမျှပိုင်းနဲ့ပိုင်းပြီးလို့ရှိရင်တရေပင်လေးတွေကိုလည်းပဲအရွယ်တူတေးသေးချာလေးစီးပြီးပြီဆိုလို့ရှိရင်သပင်ကိုစညက်လို့ရပါပြီပြောချင်တာသတိပေးချင်တာကက်ကြီးကထက်တယ်ဆိုတဲ့အတွက်ကြောင့်မလို့သတိထားပါကက်ကြီးကိုင်းတဲ့နေရာမှာလက်ကိုမညက်မိပါစေနဲ့အဝတ်အစားတွေရောလေပင်တွေရောတခြားထိခိုက်မှုမဖြစ်အောင်လို့သေချာသတိထားပြီးတော့ညှက်ပေးစေချင်ပါတယ်သပင်ကိုပြီးလို့ရှိရင်စီးတဲ့အခါမှာလည်းပဲသပင်ကိုသေချာလေးဖီးပြီးတော့ရေလေးဆွတ်ထားတဲ့အတွက်ကြောင့်မလို့သပင်လေးကဖြောင်းဖြောင်းလေးပေါ့နော်အဲ့ဒီကျလို့ရှိရင်ဒီခေါင်းစည်းကြိုးတွေပြန်ပြီးဖြီလိုက်တဲ့အခါမှာသပင်ညှိရတာပို့ပြီးတော့လွယ်ကူပါလိမ့်မယ်မြေဖြိုးကကြတော့သပင်ညှက်လိုက်တဲ့အခါမှာအနောက်ဘက်ကသပင်လေးကနည်းနည်းလေးလျော့သွားတယ်ပေါ့နော်ခေါင်းစည်းစီးတာနည်းနည်းလေးလျော့သွားတဲ့အတွက်ကြောင့်မလို့သပင်အားလုံးညှက်ပြီးတော့ခေါင်းစည်းဖြီလိုက်တဲ့အခါမှာပြန်ပြီးတော့ညှိရတာတော့နည်းနည်းတော့ရှုပ်သွားတယ်ပေါ့နော်အဲ့တော့အားလုံးပဲလိုက်ပြီးတော့လုပ်မယ်ဆိုလို့ရှိရင်ခေါင်းစည်းစီးလို့ရှိရင်တေးချာတက်ရက်လေးစီးပေးဖို့လိုအပ်ပါလိမ့်မယ်ပြီးသပင်တွေကိုအဲ့လိုမျိုး၄ပိုင်းခွဲပြီးတော့ပိုင်းလိုက်တဲ့အတွက်ကြောင့်မလို့သပင်ညှက်ရတာပို့ပြီးတော့လွယ်ကူတယ်ပေါ့နော်တချို့ YouTube ဗီဒီယိုတွေမှာတော့သပင်ကိုနှစ်ပိုင်းပဲခွဲတယ်နှစ်ပိုင်းခွဲတဲ့အခါမှာသပင်ကညှက်ရတာအလုံးကြီးသွားတဲ့အတွက်ကြောင့်မလို့ညှက်ရတာပို့ပြီးတော့ခက်ခဲပါတယ်အခုမပြောကြတော့၄ပိုင်းပဲပိုင်းထားတဲ့အတွက်ညှက်ရတာပို့ပြီးတော့လွယ်ကူပါတယ်မပြိုတဲ့သပင်ထူတယ်ဆိုလို့ရှိရင်တော့၅ပိုင်းခွဲလဲရတယ်၆ပိုင်းခွဲလဲရတယ်သပင်ကိုစီးတဲ့နေရာမှာ length လေးတွေကိုနည်းနည်းလေးတစ်ချက်လောက်သတိထားပေးပါနော်တရေပင်လေးတွေစီးပြီးတော့အပေါ်ကနေညှက်ချိုင်းလိုက်တဲ့အတွက်တန်ရှင်းလို့ရတာလည်းပို့ပြီးတော့လွယ်ကူတယ်ပေါ့နော်ညှက်လိုက်တဲ့သပင်လေးတွေကအစုပ်လိုက်ကလေးတွေဖြစ်လာတဲ့အတွက်တခါတည်းပဲကိုကလွတ်ပစ်ချင်တယ်ဆိုရင်လွတ်ပစ်လူချင်တယ်ဆိုရင်လူတင်ထားချင်လည်းတင်ထားလို့ရပါတယ်ကျမ်းမြေပေါ်မှာသပင်တွေအရင်ကြီးမရှုပ်တော့ဘူးပေါ့သပင်ကတော့အဲ့လိုတစ်ခေါက်ညှက်လိုက်တာနဲ့ညီတော့မညီဘူးတရေပင်တွေဖြီလိုက်တဲ့အခါမှာအတူအရှိကတော့မညီဘူးပေါ့နော်အဲ့ဒါကိုတလွှာချင်းစီပြန်ပြီးတော့ကိုမီတလောက်ကလေးနေရာလေးတွေကနေပြန်ပြီးတော့ညှက်ပေးလို့ရပါတယ်သပင်အနောက်ပိုင်းကိုကြတော့မှန်အသေးလေးဒါမှမဟုတ်နောက်ကြည့်မှန်လေးတစ်ခုထားပြီးတော့တစ်ချက်ကြည့်လိုက်ပြန်ပြီးတော့ညှိလိုက်နဲ့လုပ်လို့ရတယ်ပြီးရင်နောက်တစ်ခုကကြတော့သပင်တစ်ခါညှက်ပြီးတိုင်းမှာတတုတ်တဆုပ်စီခွဲပြီးတော့ညှက်ပြီးတိုင်းမှာသပင်လေးတွေကိုပြန်ပြီးတော့ဖီးပေးပါမြေပြတော့အရှိကနေပြီးတော့မြင်ရတဲ့အပိုင်းလေးတွေအကုန်လုံးမြင်ရသလောက်ကိုပေါ့နော်အရင်ညီစရာမလိုတဲ့အတွက်ကြောင့်မလို့အရှိကနေမြင်ရသလောက်ကလေးတွေကိုပဲလိုက်ပြီးတော့ညှိလိုက်တယ်တလွှာချင်းစီညှိတော့ပို့ပြီးတော့သပင်ကညှက်ရတာပို့ပြီးတော့အဆင်ပြေပါတယ်ပြီးအနောက်သပင်ကြီးညှက်တယ်ပြန်ပြီးတော့ညှိတဲ့အခါမှာကတ်ကြီးကိုသတိထားပြီးတော့အသုံးပြုပေးပါလက်ကိုမညှက်မိပါစေနဲ့နော်
ပင်ကွာသပင်ကိုဒုံးတူကြီးမကြိုက်ဘူးဆိုလို့ရှိရင်လည်းပဲ vertical cut လို့ခေါ်ပဲကတ်ကြီးလေးကိုထောင်ပြီးတော့သပင်အဖျားလေးတွေကိုညှက်ပေးတဲ့ပုံစံမျိုးလေးလုပ်လို့ရပါတယ်အဲ့ဒါဆိုရင်တိတ်ပြီးတော့သပင်ကအတူအရှိမညီတာမသိတာတော့ဘူးပေါ့နော်မေပြောတော့မိတလောက်ကလေးတွေကိုဆွဲပြီးတော့ညှိလိုက်တယ်ပြီးရင် vertical cut ကလေးလုပ်လိုက်တယ်ဒါကတော့အနောက်ပိုင်းမြင်ရတဲ့သပင်ပါပြီးရင် dryer လေးမှုတ်ပြီးတော့နည်းနည်းလေးပြန်ပြီးရှည်နေတဲ့သပင်လေးတွေကိုလိုက်ပြီးတော့ညှိလိုက်ပါလေအဲ့ဒါတော့ပြီးတော့ပါပြီအားလုံးပဲကျေးဇူးတင်ပါတယ်